ခုနေလောက်ကြံခံရမှုနဲ့ပတ်သက်ပြီးတော့ဗောနော်ဒီ CCTV မှတ်တမ်းတွေမှာဖော်ပြခဲ့တဲ့အရာတွေကိုဗောနော်ရဲမှုနေနဲ့အစဆုံးလေးပြောပြပေးပါလားရှင်3နာရီမိနစ်20ကျော်ဗောနော်3နာရီ22မိနစ်လောက်မှာသူကပထမဆုံးသူလွယ်အိတ်တွေပါရင်မပါဘူးသူလက်နက်တွေမပါလာဘူးဒီဘောင်းမီတုံနဲ့ AED ရှန်နေပဲသူကအဲ့အရေပဲသူဆက်ရောက်မဲ့အချိန်ကြီးအဲ့အရာရောသူလာပြီးတော့မှလာကြည့်တာရှိတယ်ပြီးတော့ကျတော့သူအဲ့မှာတော်လာတော့ပေါ့ကြိုပြီးတော့မှသူကလာထောက်ထမ်းတဲ့သဘောမျိုးပေါ့နော်သူလာကြည့်ရပြီးတော့သူပြန်သွားတယ်ပြန်သွားပြီးတော့3နာရီ50နဲ့1မိနစ်လောက်မှဒါဦးကြည်လင်းကရှေ့ရနေပြီးတော့ဒီအများပြည်တွေဝင်ရောက်နိုင်တဲ့နေရာဖြစ်တဲ့တိုက်စီရင်တွေရက်တဲ့ဘေးကပလက်ဖောင်းကိုသူရောက်လာတယ်အဲ့မှာပဲသူရက်ဆောင်နေတာကိုတွေ့ရတယ်59မိနစ်မှာတော့ဒါဦးကုန်ကြီးကိုတိုက်ခတ်ခဲ့တယ်ပေါ့အဲ့ဒါလေးကိုတွေ့ပါပြီဗျ။ကဲအဲ့လိုတိုက်ခတ်ပြီးရဲ့အချိန်မှာဆက်လက်ဖြစ်သွားခဲ့ရပါတော့ဦးကြည်လင်းကိုဖမ်းတဲ့အခါမှာဒီတနက်တန်ကြားပြီးရဲ့အချိန်မှာဦးကြည်လင်းကိုဘယ်လိုမျိုးဖမ်းဆီးခဲ့လဲဆိုတာလေးကိုဖြစ်စဉ်အစားဆုံးလေးပြပြပေးပါဦး30စက္ကန့်ပါပေါ့နော်။အူဂျီလင်းကတနက်ထုတ်တာကိုမှတ်တမ်း CCTV မှတ်တမ်းရသိရတယ်။မြင်ရတယ်။ပြီးတော့32စက္ကန့်မှာဒါပြစ်လိုက်တယ်။အဲပြစ်ပြီးတော့33စက္ကန့်မှာပဲသူနောက်ကိုလှည့်ပြေးသွားတယ်။ဒါစက္ကန့်ပိုင်းလေးအတွင်းပါလေ။ချက်ချင်းသူ့အိတ်ထဲကနေပြီးတော့ထုတ်လိုက်တယ်။ပြီးရတဲ့ချက်ချင်းချိန်လိုက်တယ်။ပြီးရတဲ့ဒုံးနဲ့ပြစ်ပြန်တယ်။တခါတည်းပဲဘေးနားကသူပြေးတဲ့အချိန်မှာသူဘေးနားကရှိနေတဲ့လူမျိုးတနက်နဲ့ချိန်ပြီးတော့မှဘေးဖယ်ဆိုတဲ့အနေထားမျိုးနဲ့သူတခါတည်းပြေးသွားတယ်။ပြေးတဲ့အချိန်မှာပဲအဲ50နဲ့6စက္ကန့်59မိနစ်33စက္ကန့်မှာသူစပြေးတယ်38စက္ကန့်မှာ50စက္ကန့်ပဲကွာပါတယ်အဲ့ဒီသူဘေးနားမှာရှိတဲ့ကျွန်တော်တို့အစီကဒီလေကြောင်းရဲ့တပ်ဖွဲ့ကဒါဒူရဲကိုအောင်ကျော်ထွန်းနဲ့တပ်သား2ယောက်မောင်း3ယောက်ကချက်ချင်းနောက်ကနေလိုက်ဝါးလာတယ်ကျွန်တော်တို့ CCTV မှတ်တမ်းရတွေ့ရပါတယ်ဒါအဲ့ရတော့ဒါ CCTV မှတ်တမ်းရတော့ဒီရှေ့ကဒါတိုက်စီတွေရင်နေသွားလာတဲ့နေရာရောက်ဝါးလာချင်မှာတော့ဒါသူမိတဲ့ဇုံးကဒီလောက်ပဲမိရတော့ကျွန်တော်အဲ့တိုင်းအဲ့ဒီနေရာအထိကျွန်တော်တို့စီကတက်ဖက်ဝင်နေလိုက်သွားတာကိုမြင်ရတယ်အဲကြောင့်မလို့ချက်ချင်းသူကဥကျင်နေပြေးပြီဆိုတာနဲ့50စက္ကန့်အတွင်းမှာပဲကျွန်တော်တို့စီကတက်ဖက်ဝင်နေနောက်ကနေချက်ချင်းလိုက်ပါတယ်ဆိုတာကိုတော့ဒါကျွန်တော်တို့တက်တည်ရ CCTV မှာတက်ရပါဒါဘာမှပြောစရာမရှိပါဘူးဒီတိုက်စီစတန်ကိုခြုံတိုင်းနဲ့ဖြတ်ပြေးတယ်ပြီးတော့ဒီစန်တော်ဝင်ရှေ့ကိုရောက်တယ်စန်တော်ဝင်ရှေ့ရောက်တဲ့အချိန်မှာနည်းနည်းလေးစန်တော်ဝင်ကိုကြော်တဲ့အချိန်မှာပေါ့ဟိုဘက်တော့ပေ20လောက်ရှိမှာပေါ့အဲ့ဒီနေရာနားလောက်မှာဒါကိုနေဝင်းကနေပြီးတော့သူတို့ဟောပေါ့သူတို့ထွက်လိုက်လာတယ်သိရတယ်နော်အဲ့မှာစန်တော်ဝင်းသားမှာကိုနေဝင်းမလိုက်သေးစန်တော်ဝင်းသားကိုရောက်တဲ့အချိန်မှာဦးကျင်းလေးကနောက်ကလိုက်လာတဲ့အဖွဲ့တွေကိုသူကတနက်တစ်ချက်ထောင်ဖောက်ပြီးတော့မှ6လမ်းပြစ်ခတ်ခဲ့တယ်အပေါ်ထောင်ဖောက်တာဘာမှတော့မထီးဘူးအဲ့ပြီးတော့မှသူတို့ဒီအီရိုရုံကုမ္ပဏီရုံးချုပ်နားကိုရောက်တဲ့အချိန်မှာဦးကျင်းလေးကဟောဦးကျင်းလေးဟိုပေါ့ကိုနေဝင်းကနေပြီးတော့အုတ်ခဲကျိုးနဲ့လှမ်းပြီးတော့ပြစ်လိုက်တယ်ပြစ်လိုက်တဲ့အချိန်မှာဒီတရားခံကြည်လင်းကနောက်လှည့်ပြီးတော့တနက်နဲ့ပြစ်လိုက်တော့ကိုနေဝင်းကိုမှန်သွားတယ်။အဲဒီမှာကိုနေဝင်းကအဲ့နေရာမှာနေခွေလဲပြီးတော့သူတေဆုံးသွားခဲ့တယ်။အဲ့ဒါပြီးတော့မှဒီဦးကြည်လင်းကတရားခံကြည်လင်းကပါရှေ့ကိုဆက်ပြေးလာတယ်။ရှေ့နားမှာသူဟိုလောက်ပေ20လောက်အကွာမှာသူကလက်နဲ့နှစ်လက်ကိုပလက်ဖောင်းပေါ်မှာချတယ်။ပြီးရတဲ့သူကလက်မြောက်ပြီးတော့မှသူကကျွန်တော်လက်နဲ့ချမယ်။အဖမ်းခံမယ်ဆိုပြီးတော့ဟန်ဆောင်ပြီးတော့လုတ်ပြခဲ့တယ်အဲ့ဒါကိုကျွန်တော်တို့နောက်ကနေထက်ချက်ပါလာတဲ့ဒါဒူရဲကိုအောင်ကျော်ထွန်းတဲ့အဖွဲကဒါလမ်းနဲ့တစ်ဖက်ကမ်းကနေပြီးတော့မှနောက်ဆုတ်ပေးပါဆိုပြီးတော့မှသူတနက်နဲ့ချိန်ပြီးတော့နောက်ဆုတ်ခိုင်းတဲ့အချိန်မှာသူကလူအုပ်ကလည်းနေလာပြီဒီရဲရတယ်နောက်ဆုတ်ခိုင်းဖမ်းမယ်ဆိုတဲ့အနေထားမှာသူကတနက်ပြန်ကောက်ပြီးတော့သူကဟွာလုတ်တယ်ပြန်ပြီးတော့ချောက်တန်းတဲ့အချိန်မှာဒူရဲကိုအောင်ကျော်ထွန်းကတနက်တစ်ချက်ပြစ်လိုက်တယ်ပြစ်တော့မမှန်ဘူးအဲ့ဒါပြီးတော့မှသူကရှေ့ဆက်သွားရှိကိုဆက်ပြီးတော့တရားခံကြည်လင်းကပြေးတယ်ပြေးပြီးတော့ဟွာလုတ်တယ်တိုက်စီကိုတားတယ်တိုက်စီနှစ်စီးကသူ့ပထမနှစ်စီးကရှောင်သွားတယ်ဒုတိယဟွာနောက်ဆုံးတစ်စီးပေါ့ဦးကျော်ဦးမောင်းလာတဲ့တိုက်စီကကျွန်တော်တို့စီကတက်ဖွဲ့ဝင်တယ်အဲ့ဒီမှာကျွန်တော်တို့ရက်တန်ရင်ကိုခေါ်တာပေါ့နော်ရက်တဖာငါကဒါဒူရဲကိုဇော်လက်နဲ့တက်ဖွဲ့ဝင်နှစ်ဦးကဒီဘက်ကနေဝင်လာတဲ့ကားတွေကိုတားပေးထားတယ်တားပေးရကြတဲ့အနေမှာဦးကျော်ဦးကဖောက်ထွက်သွားအဲ့ဒီမှာဦးကျော်ဦးကလည်းဟိုဘက်လူကြီးရလာတယ်ဆိုတော့သူပြောရသူငေးပြီးတော့မောင်းလာတာပေါ့အဲ့ဒီအချိန်မှာသူဖြည်းဖြည်းအဲ့ဒီအချိန်မှာဦးကျင်းလေးကတနက်တည်းထောက်ပြီးတော့တားတယ်တားတဲ့အချိန်မှာကားရက်ပေးလိုက်တယ်အဲ့ဒီတော့ဦးကျော်ဦးကကားရှိရနေပြီးတော့ဦးကျော်ဦးရဲ့ကားရှိရနေကိုကြည်လင်းကဘယ်ဘက်ချမ်းကိုဝင်ထိုင်ဖို့ရှေ့တကားကိုဆွဲဖွင်ပြီးတော့ဝင်ထိုင်ဖို့ခြေတော့ကိုအထဲကိုလှမ်းပြီးတော့နင်းနေတဲ့အချိန်မှာဦးကျော်ဦးကကားကိုမရက်ပေးဘဲနဲ့ဆက်မောင်းတယ်အဲ့ဒီမှာငါးပေလောက်အထိဦးကျော်ဦးကြည်လင်းရဲ့ခြေတော့တရွတ်ဆွဲ
အနေထားပေါ့နော်ဘယ်ဘက်ခြေတော့ကတရွတ်တိုက်ပါလာတယ်အဲမှာပဲရှီယာတိုက်စီသမားတွေကပေဝါလောက်ပေ20 30လောက်ဝါလောက်တော့15ပေ20လောက်တော့ရှိမှာတယ်အုတ်ခဲကျိုးနဲ့လှမ်းထုတဲ့ချိန်မှာဥကြုံဦးရဲ့ကားကိုမှန်နေဘောနဲ့ဖုန်းတွေကိုမှန်တယ်မှန်တော့ဥကြုံကကားကိုဒုံးလို့ရက်လိုက်တယ်ရက်တဲ့ချိန်မှာကြည်လင်းကကားခေါင်းထဲမှာထိုင်ပြီးသားဖြစ်သွားအဲ့ချိန်မှာကြည်လင်းကဥကြုံဦးကိုတနက်နဲ့ထောက်ပြီးတော့ဟိုကကားဆက်မောင်းခိုင်းတယ်မောင်းတဲ့ချိန်မှာဥကြုံဦးကကျွန်တော်မမောင်းနိုင်ဘူးလို့ပြောတယ်ပြောတော့ကြည်လင်းကမင်းမမောင်းရင်ငါမောင်းမယ်ဆင်းဆိုပြီးတော့မှသူ့ကိုဖယ်တဲ့ချိန်မှာဥကြုံဦးကသူရဲ့ကပတ်ပတ်ထားတဲ့ဟာကြီးကိုဖြုတ်ဖို့လုပ်နေတဲ့ချိန်မှာပဲတနက်ကဥကြုံဦးဘက်ကိုချိန်ထားတာဖြစ်တဲ့အတွက်ကျွန်တော်တို့စီကပါလာတဲ့ရဲ့အေးမင်းသူဒီဘက်ဘယ်ဘက်ကနေပြောမှသူက white ပြီးတော့မှပိတ်ပြီးတော့မှကျွန်တော်တို့ပိတ်ဆို့တဲ့နေရာကိုလိုက်ပြီးတော့ပြန်လာတယ်အေးမင်းသူကကျွန်တော်တို့စီကခုနကကားတွေတားနေတဲ့ရဲ့ဥစော်လက်ရဲ့အဲရဲဘော်တက်ကဆိုးရဲ့ရဲဘော်အဲဟိုတပ်ဖွဲ့ဝင်နှစ်ယောက်ရဲ့အဲ့ဒီဖွဲ့ကြီးကနောက်ကနေပြီးတော့ဘယ်ညာနှစ်ယောက်စီနှစ်ယောက်စီသွားပြီးတော့မှအနားကိုကတ်တယ်ကျွန်တော်အေးမင်းသူကအထဲကိုတနက်နဲ့ရဲ့အေးမင်းသူကတနက်နဲ့ထောက်ပြီးတော့ချဲလိုက်တဲ့ဂျီလင်းကိုမစ်တနက်ချဆိုလို့ရှိမှာဟိုကတနက်မချဘဲနဲ့ရဲ့အေးမင်းသူကိုပြန်ချိန်တယ်အဲ့ချိန်မှာပဲရဲ့အေးမင်းသူကလက်ကိုရိုက်ချလိုက်တော့ပစ္စတိုလွတ်ကြတယ်အဲ့ဒါအေးမင်းသူကကောက်တဲ့ချိန်မှာပဲကျွန်တော်တို့မူဗီထဲမှာလည်းတွေ့ပါဘူးနော်ကျွန်တော်တို့စီကရဲတပ်သားတက်အကာဆိုကျွန်တော်တို့ရတ္တဖန်ကအဲရဲတပ်သားတက်အကာဆိုကကားထဲကနေဟုံးလို့ဆွဲချလိုက်တယ်အဲ့ဂျီလင်းကိုဆွဲချတဲ့အချိန်မှာအပြင်ကိုရောက်တော့သူပက်လက်လံပြုတ်ကြတယ်အဲပြုတ်ကြတဲ့အချိန်မှာပဲဘေးနားမှာရှိနေတဲ့တက်စီသမားကြီးရဲ့အများပြည်သူပေါ့နော်လူတော်တော်များလာတာပေါ့အဲ့ဒီဖွဲ့ကဒီအိုကဲကျိုးနဲ့ထုလိုက်တော့အာဂျီလင်းရဲ့မျက်နှာကိုထိသွားတယ်အဲ့ဒီမှာဂျီလင်းကပက်လက်လံပြီးတော့သူရဲ့ကျွန်တော်ရောက်လာကျွန်တော်အဲ့ချိန်မှာရောက်သွားတော့အာဆက်ပြီးတော့ဝိုင်းပြီးတော့ထုနှက်နေရင်တော့ဒါတရားခံသေသွားမှာဖြစ်တဲ့အတွက်ကျွန်တော်ကအဲဆက်ပြီးမထုဖို့ဒါနောက်ဆုံးပြေးဖို့ကျွန်တော်တားမြစ်တယ်အဲကျွန်တော်တားနေတဲ့အချိန်မှာပဲဒါလူကပုံများလာတော့ကျွန်တော်ဘေးနားကနေပြီးတော့အရေးအေးမင်းသူနဲ့ရဲ့အမိုးနိုင်တော့ကနေပြီးတော့မှလာတနက်တစ်ချက်စီပြစ်ဖောက်ပြီးတော့မှလူစုခွဲခဲ့တယ်ပေါ့နော်လာအဲ့ချိန်မှာတရားခံကိုကျွန်တော်တို့ဒါလက်ထိတ်ခတ်ပြီးတော့မှအာဒီတိုက်စီဥကြုံဦးရဲ့ရှင်ဘော်ပဲတင်တယ်ပြီးတော့ကြတော့ဒါကျွန်တော်တို့လေစိတ်ကတောင်းဝန်ရှိတဲ့ဒါကျွန်တော်တို့ရေမူကြီးဝင်းမသိန်းတို့ရောက်လာတယ်အဲရောက်လာတဲ့အချိန်မှာရေမူကြီးဝင်းမသိန်းကိုယ်တိုင်ပဲတိုက်စီသမားကတော့အဲ့ချိန်မှာသူနည်းနည်းကုကြုံဦးကတော့နည်းနည်းလန့်နည်းနည်းခြောက်ထားတာပေါ့ဗျာအဲ့တော့ကျွန်တော်တို့ကာနေကြီးကိုယ်တိုင်ဒါမောင်းပြီးတော့မှအနည်းဆုံးလေစိတ်ငယ်မြေရဲစခန်းကိုကျွန်တော်တို့ပို့ခဲ့တယ်ဒါဖြစ်စဉ်အစအဆုံးပေါ့နော်ဒါရဲတွေမဖမ်းဘူးလို့ဘလို့မှငင်းပယ်လို့မရပါဘူး။ကိုနေလင်းဖမ်းတာလည်းမဟုတ်ပါဘူး။ကိုနေလင်းကပအဝင်ကူညီခဲ့တာဒါတာဝန်သိတဲ့ပြည်သူတယောက်။ဒါကျွန်တော်တို့ကအရင်ကျေးဇူးတင်ဖို့ကောင်းပါလားသူရဲ့တည်တတ်မှုပေါ့နော်။တာဝန်သိတဲ့မှုအတွက်ကိုသိမှတ်ပြပါရစေ။တရားခံဥကြည်လင်းဟာဒီဥကိုနေကိုတနက်နဲ့ပြစ်ပြီးတဲ့အချိန်မှာသူကကားနဲ့ထွက်ပြေးဖို့ကြံစီခဲ့တယ်လို့ပြောရပါတော့နော်။အဲ့ဒီနဲ့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ရဲမှုအနေနဲ့ပြောပြပေးပါအောင်ရှင်။ကျွန်တော်တို့ဒါ CCTV မှတ်တမ်းရပါဒီဖြစ်သွားတဲ့နေရာကတိုက်စီရင်နေအများကြီးသူကလေရင်ဆက်ရောက်တဲ့နေရာဖြစ်တဲ့အတွက်ကိုသူကအဲ့ခီးတွေတွေကိုကြိုဖို့အတွက်တိုက်စီရင်တွေကအများကြီးရှုပ်ထွေးပြီးတော့မှဝင်ရောက်နိုင်တဲ့နေရာဖြစ်တဲ့အတွက်ကိုဘေကားကလာကြိုရဲကသူ့ကိုထွက်ပြေးမဲ့ကားကဘေးနေရာမှာချက်ထားတယ်ဆိုတော့ကျွန်တော်တို့ကြိုပြီးတော့မသိခဲ့ရပါဘူးကြာဒီပြီးတော့သူတို့ပြစ်ပြီးတော့မှအဲကြည်လင်းထွက်ပြေးတဲ့အချိန်မှလည်းပဲသူ့ထက်မတိုင်ခင်ပြန်သွားတဲ့ခီးတွေတွေရှိတယ်ဒါဒီဥက္ကဋ္ဌနေဒီဒါသူဖြည်းဖြည်းချင်းလမ်းလျှောက်ပြီးတော့မှသူဒီလာကြုံမဲ့ကားကိုစောင့်နေအနေထားဖြစ်တယ်။ तू အဲ့လိုစောင့်နေတဲ့အချိန်မှာ तू ရှေ့ရနေကျန်တဲ့ခီးတဲ့ရေတဲ့ तू ကကားငှားပြီးတော့သွားကြတဲ့သူတွေရှိကြပဲ။ဒါပေမဲ့ဘယ်ကားရေတို့ကျွန်တော်တို့အတိအကျတော့ပြောလို့မရပါဘူး။ပြောလို့တကယ်လို့ရတယ်ကျွန်တော်တို့ပိတ်ဆို့ပြီးဖမ်းပါတော့။အခုလိုမျိုးအပြည့်ပြည့်ဆိုင်ရာနေစိတ်မှာတနက်ကင်ပြီးပြစ်ခတ်မှုဖြစ်ပါခဲ့တာကဒီရဲတွေရဲ့လုံခြုံရေးညှော်နေတာလို့ပြောညှော်နေတာလို့ပြောနေရတဲ့အပေါ်ပေါ့နော်။ရဲမှုအနေနဲ့တုံ့ဆက်ချက်ကလေးပေးပေးပါအောင်။ကျွန်တော်တို့လုံခြုံရေးကြံဖြစ်နေလို့တော့တုံ့တက်လို့မရပါဘူးခင်ဗျ။ဘာဖြစ်လို့လဲဆိုကျွန်တော်တို့ဒီဒီစိလုံကြုံရင်းနဲ့ပတ်သက်လို့ရှင်အထူးအလေးထားပါတယ်ဒါအရင်တော့ကလည်းအဲကျိုးပေါက်တဲ့ဖြစ်စဉ်တွေရှိခဲ့သလိုအခုဆိုလည်းဒါအင်အားတွေကထပ်တိုးမြင့်ပြီးတော့ခြားထားပါတယ်ကျွန်တော်တို့စီမံချက်တွေဒါလိုအပ်ချက်တွေအားလုံးဖြည့်ပြီးတော့မှဒါလုံကြုံရင်းစီမံချက်တွေဆွဲတယ်အကောင်းဆုံးဖြစ်အောင်ဒါစဉ်းစားပြီးတော့မှဒါတေချာစီမံပြီးတော့မှတာဝန်တွေခြားထားတာပါအခုဖြစ်သွားတယ်ဆိုတဲ့နေရာကကျွန်တော်တို့စစ်ဆေးလို့ရတဲ့နေရာမဟုတ်ပါဘူးခင်ဗျတကယ်တမ်းပြောရရင်အများပြည်သူဝင်ရောက်နိုင်တဲ့ဒါတိုက်စီလူဆိုးကားရောလူကောင်းကားရောအဲ့နေရာကိုဝင်ထွက်သွားလာလို့ရတယ်အများပြည်သူဝင်ရောက်နိုင်တဲ့နေရာကိုမှဖြစ်သွားတာဖြစ်ပါတယ်တကယ်လို့အထဲကိုဒါအဲ့အတွင်းကိုဒီကျွန်တော်တို့တာမီနယ်အတွင်းထဲကိုဒါဝင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ X-ray လည်းဖြတ်ရပါတယ် hand data တွေနဲ့လူတွေကိုရှာဖွေစစ်ဆေးရတယ်လည်းရှိပါတယ်အဲ့နေရာမှာဆိုရင်ကျွန်တော်တို့တနက်မပြောပါနဲ့ကြည်စံတထောင်လောက်မှာကျွန်တော်တို့ခဏကျွန်တော်တို့ပေါ်ထုတ်နိုင်ကြတာအများကြီးရှိပါတယ်ဒါဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ပေါ်ရော်တာလို့ပြောဆိုအသုံးသတ်လို့တော့မရပါဘူးဘာသာလို့ဖြစ်သွားတဲ့အချိန်မှာလည်းကျွန်တော်တို့ဒီချက်ချင်းတော့ကဒါထိုက်ပါပြီးတော့မှဆောင်ရွက်နိုင်တာဖြစ်ပါတယ်
ဒီကလေးတို့ကမလိုက်ခဲ့ဘူးဆိုရင်ဒီဒီရေခံကဒါကျွန်တော်တို့လွတ်မြောက်သွားနိုင်တယ်လို့အတေနဲ့လည်းရသွားနိုင်ပါတယ်။ဒါကျွန်တော်တို့မပေါ့လို့သာဒါမျိုးအကောင်းဆုံးအခြေအနေဖန်ဆီးနိုင်တာဖြစ်ပါတယ်။ဟုတ်ကဲ့ဒီရေခံဥစီလေးကိုဖန်ဆီးရမယ့်အချိန်မှာသူ့ရှိရတိုင်းစီရမယ့်တနက်အမျိုးအစားနဲ့တည်ဆန်းကြံရှိရဲ့အရေးအတွက်ကျွန်တော်လည်းပြောပြပေးပါအောင်။ဟိုသူအလုံးလမ်းမှာသူပြသွားတာအလုံးပေါင်းကျွန်တော်တို့လေးချက်ပေါ့နော်။ဟိုအလုံးပေါင်းလေးချက်ပြသွားတယ်သူရဲ့တဲ့တဲ့အထဲမှာတော့ဖန်ဆီးရမိတဲ့အချိန်မှာ6000နာကျန်နေတာကိုကျွန်တော်တို့တွေ့ပါတယ်ဗျဒီ not လက်ကတော့၅လုံးပြူတနက်ပေါ့၅လုံးပြူတနက်ဖြစ်ပါတယ်နာဖန်ဆီးရမိတဲ့အချိန်ကြီးဖန်ဆီးရမိတဲ့အချိန်မှာပဲကျွန်တော်တို့အဲ့ဒီမှာတော့နာကြီး5000ဟိုပဲ4000ကျန်နေတာကိုတော့တွေ့ရပါတယ်ဒါပေမဲ့6လုံးပြူကတော့ပြစ်ခတ်ခြင်းမရှိဘူးဆိုတာကိုတော့ကျွန်တော်တို့စစ်စစ်တွေ့ရှိရပါတယ်ဗျတနက်တွေကပြည်သူတွေလက်ထဲကိုအခုလိုအလွယ်တကူရောက်နေရပေါ့ပေါ့ရဲမှုတို့အနေနဲ့ဘယ်လိုမျိုးသုံးသက်ချက်မျိုးပေးခြင်းပါကလေးရှင်ဒါရင်အနေနဲ့ကားအနေနဲ့ဝင်ရောက်နေတဲ့အချိန်မှာဒါနေမျိုးအတိအကျညာပြီးတော့ဒါရန်ကုန်မြို့နယ်အလုံးအဆက်သွယ်နေကြတဲ့အနေအထားမှာလမ်းကြောတစ်လျှောက်မှာသူတို့စစ်ဆေးမှုတွေမရှိလို့ရှိရင်တော့ဒါသူ့ရဲ့စိတ်ဆန္ဒအရယူလာလို့ရတဲ့အနေအထားဖြစ်တယ်ပေါ့အဲ့ဒီတော့စီကံမရှိရင်တော့ဒါယူနေပါပဲပေါ့အဲ့လိုမရှိရင်တော့ဒါစစ်ဆေးခြင်းမရှိရင်တော့ဒါကိုလွယ်လွယ်ယူလို့ရတာပေါ့ဗျာကျွန်တော်ဆိုလိုချင်တာကတော့ဒါပါပဲအစ်စစ်ဆေးမရှိလို့ဒါဒီလွယ်လွယ်ရောက်နေတယ်လို့ပဲဒါဆိုလိုပါတယ်အခုလက်ရှိအခြေအနေမှာလေဆိပ်ရဲ့လုံခြုံရေးကိုဘယ်လိုမျိုးတိုးချဲ့ဆောင်ရွက်ထားလဲဆိုတာလေးကိုပြောပြပေးပါအောင်ရှင်။ဟုတ်ကဲ့လက်ရှိအနေနဲ့ကတော့ဒါကျွန်တော်တို့ရခိုင်နှုံးကဒါထားတဲ့တောင်ဝန်ချထားတဲ့လုံခြုံရေးတပ်ဖွဲ့အင်အားအပြင်ကိုဒါကျွန်တော်တို့ဒီမှာဒါကျွန်တော်အပြင်စီးတောင်ဝန်ပါဆိုလို့ရှိရင်နောက်ထပ်အရေးကြောင်းဒါမျိုးပြစ်ခတ်မှုဖြစ်စဉ်တွေဖြစ်လာရင်ချက်ချင်းပိတ်ဆို့တာမျိုးဒီဖမ်းဆီးရာမျိုးတံပြန်ပြစ်ခတ်နိုင်တာမျိုးတွေလုပ်လို့ရအောင်ဒါလှည့်ကင်းနေဒါကျွန်တော်ဆိုရင်တင်တဲ့အနည်းဆုံးတက်စုတစုကိုကျွန်တော်ဒါဒီရှေ့ပဲရှေ့ချမ်းမှာဒါမနေ့6နာရီကနေပြီးတော့ညနေ6နာရီထိကိုကျွန်တော်တို့အဆိုင်လိုက်ခွဲပြီးတော့မှလာကျွန်တော်တို့ကဒါရရှိနေတဲ့ဆက်သွယ်ရေးဇက်တွေနဲ့ဒါမျိုးတေချာလေးလှည့်ကင်းနေလုပ်နေပါတယ်ခုကနေလှုပ်ချန်ခံရမှုကိုအဆဆုံးဖော်ပြပေးနိုင်တဲ့ CCTV မှတ်တမ်းတွေကိုပေါ့နော်ဘယ်တော့များပြည်သူတွေသိအောင်ထုတ်ဖော်ပေးမလဲပြီးတော့အခုလက်ရှိအချိန်ဒီမှာအဲ့ဒီ CCTV မှတ်တမ်းတွေကိုဘယ်လိုမျိုးထိမ့်သိမ်းထားလဲဆိုတာကိုပြောပြပေးပါအောင်ရဲမှုရှင်ဒါ CCTV မှတ်တမ်းတွေကတော့ရခိုင်ကလေးကဒီမှာ record မှတ်တမ်းယူထားတာရှိပါတယ်ဒါထိန်းသိမ်းထားတာတွေလည်းရှိပါတယ်ဒါအားလုံးလည်းအရေးကြီးရဲ့အချက်အလက်တွေအားလုံးကထပ်ထဏာတွေတင်ပြပေးတာဖြစ်ပါတယ်ဒါပြန်လည်းချပြဖို့ဆိုတာကတော့ဒါကျွန်တော်တို့တာဝန်ရှိရဲ့ဒါဒီကြီးတွေပဲသူတို့ရဲ့သဘောထားပဲဖြစ်ပါလိမ့်မယ်ဗျအဲဒါဖြစ်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါ